မင်္ဂလာပါရှင်2024ခုနှစ်ဇန်နဝါရီလဒုတိယဆယ်ရက်ဘက်အတွက်မိုးလေဝသနဲ့ဇလားပိတာခမန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဇလားပိတာညချမှုဇီတာနာမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လေရောအခြေအနေကတော့ကပလီပင်လေပင်တောင်ပိုင်းနဲ့မင်္ဂလာပင်လေရောတောင်ပိုင်းတို့မှာတိုင်ရင်တင်တင်မှာတိုင်နူထနိုင်ပြီကပလီပင်လေပင်မြောက်ပိုင်းနဲ့ကျမင်္ဂလာပင်လေရောတို့မှာတိုင်နေငယ်ပြထွန်းနိုင်ပါတယ
ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာရွာသွန်းမြေခန့်နဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာရွာသွန်းမြေအောင်ရုံနေနိုင်ကမိုးထစ်ကြုံရွာနိုင်ပါတယ်။မိုးရွာရဲများအနေနဲ့ကလည်းကချင်ပြည်နယ်စကမ်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာတရက်မှ2ရက်ခန့်မိုးထစ်ကြုံရွာနိုင်ပြီ။ကျန်းတိုင်းဒေသ
ဇန်နဝါရီလပုံမှန်ပူဇင်ရဲ့ 1.5 ဒီဂရီဆက်ဆီယက်နဲ့အောက်ရှုံးနေနိုင်ပြီ။ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာဇန်နဝါရီလပုံမှန်ပူဇင်ရဲ့ 1.5 ဒီဂရီဆက်ဆီယက်နဲ့ထက်ပိုနိုင်ကကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်ပူဇင်ခန့်သားရှိနိုင်ပါတယ်။မြို့အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကမ်းတိုင်းဒေသကြီးရဲ့ထက်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ9ရက်မှ9ရက်ခန့်၊စကမ်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာ4ရက်မှ6ရက်ခန့်နဲ့မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ AR တိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ1ရက်မှ3ရက်ခန့်နဲ့နှစ်ပိုင်းချိန်များမှာမြို့သူများဆိုင်နိုင်ပါတယ်။မြို့ရီချိန်နဲ့ခန့်မှန်းချက်များအနေနဲ့ကတော့2024ခုနှစ်ဇန်နဝါရီလဒုတိယဆယ်ရက်ပတ်အတွင်း AR မြို့ဟာမြကြီးနာမြို့၊ဗမော်မြို့၊ရွှေကူမြို့၊ကတားမြို့၊တပိတ်ချင်းမြို့၊မန္တလေးမြို့၊စကိုင်းမြို့၊မြင်းမှုမြို့၊ပခုတ်ကူမြို့၊ညောင်ဦးမြို့၊ချောင်းမြို့၊မင်းဘူးမြို့၊မကွေးမြို့၊အောင်လန်းမြို့၊ပြည်မြို့၊စိတ်သာမြို့၊ဟင်္ဒရာမြို့နဲ့ဇလွန်မြို့တို့မှာပေဝတ်မှတပိတ်ကန်လက်ရှိရေမှန်များအောက်ကျဆင်းလာနိုင်ပါတယ်။ချင်းတွင်းမြို့ရေဟာခန္တီမြို့၊ဟုံမလင်းမြို့၊ဖောင်းပြင်းမြို့၊မော်လိုင်းမြို့၊ကလေးဝါမြို့မင်းကင်းမြို့၊ကဏီမြို့နဲ့မုံရွာမြို့တို့မှာပေဝက်ခန့်စီလက်ရှိရေမဲများအောက်ကျဆင်းလာနိုင်ပါတယ်။မြစ်တာမြစ်ရေဟာကလေးမြို့မှာပေဝက်ခန့်၊ဒုထရီမြစ်ရေဟာတီဘောမြို့မှာသုံးလက်မခန့်၊စရောင်းမြစ်ရေဟာတောင်ဦးမြို့နဲ့မရောင်မြို့တို့မှာပေဝက်ခန့်စီ၊ရွှေကျင်မြစ်ရေဟာရွှေကျင်မြို့မှာသုံးလက်မခန့်၊ပဲခူးမြစ်ရေဟာဆောင်းတူမြို့မှာပေဝက်ခန့်၊တောင်ရင်မြစ်ရေဟာမြဝတီမြို့မှာသုံးလက်မခန့်၊ငဝင်မြစ်ရေဟာငတိုင်းချောင်းမြို့မှာပေဝက်ခန့်စီတုံးမြေဟာမအူပင်မြို့မှာတပေခန့်ကလရံမြေဟာပလဝမြို့မှာပေဝက်ခန့်နဲ့ဘီလင်းမြေဟာဘီလင်းမြို့မှာပေဝက်ခန့်လက်ရှိရေမဲများအားကျဆင်းလာနိုင်ပြီးဒေါက်တာရီမြေဟာရွှေစာရံနဲ့မြင့်ငယ်မြို့တို့မှာပေဝက်ခန့်စီပဲခူးမြေဟာပဲခူးမြို့မှာပေဝက်ခန့်နဲ့တန်လွန်မြေဟာဖအံမြို့မှာပေဝက်ခန့်ငဝင်မြေဟာတာပေါင်းမြို့နဲ့ပသိမ်မြို့တို့မှာပေဝက်မှာတပေခန့်ကလရံမြေဟာကြောက်တော်မြို့မှာပေဝက်ခန့်နဲ့လင်းမြို့မြေရဟာမြောင်းမြို့မှာပေဝက်ခန့်လက်ရှိရေမဲများအထက်မြင့်တက်လာနိုင်ပါတယ်